Hey, Minglaba, Voice of Sia Henry podcast gani jozobare. Aku natao niraga season 3 episode 4 pare. Today, ma jano pyo me ajao ya ga nene ro khakke de ajao ya phit ne de paw no. ပြောရတာခက်ခဲတယ်တွေးရတာခက်ခဲတယ်ဘာကြောင့်လဲဆိုတော့တည်ခြင်းတရားနဲ့နည်းနည်းဆက်ဆက်နေတဲ့ကိစ္စဖြစ်နေတော့လေအဲတချို့ကြတော့လေအဲ့လိုအကြောင်းအရာမျိုးကိုနားထောင်ရမှာစိတ်ထဲမှာလွတ်လွတ်လပ်လပ်ရှိဘူးပေါ့နော်ဘာကြောင့်လဲဆိုတော့တည်ခြင်းတရားဆိုတာကိုမင်္ဂလာမရှိဘူးတမင်မရှိဘူးဆိုပြီးတော့ခံယူရတဲ့သူတွေလည်းရှိရင်ရှိမှာပေါ့တချို့ကြတော့လေအဆင်ပြေတယ်ပြောမယ်နားထောင်မယ် တော့တရားမလို့ရအောင်တော့မတူကြဘူးပေါ့နော်အဲ့တော့ဒီနေ့ episode မှာကျွန်တော်ကတည်ခြင်းတရားနဲ့ဆက်ဆက်တဲ့အကြောင်းအရာဆိုတာအဓိကကတော့ကျွန်တော်တို့တည်ခြင်းတရားအတွက်ကိုပြင်ဆင်လို့ရသလားပေါ့နော်အဲ့တော့ပြင်ဆင်တယ်ဆိုတဲ့နေရာမှာကျွန်တော်ကဟိုဘာသာရေးရှုထောင့်ကနေပြီးတော့ပြင်ဆင်တဲ့အကြောင်းကိုပြောချင်တာမဟုတ်ပါဘူးကျွန်တော်ပြောချင်တာကနှောင်ကြိုးရှုထောင့်ကနေကျွန်တော်ပြောချင်တာပေါ့နော် နောင်ကျိုးရှုထောင့်ကနေဘာဖြစ်လို့ပြောချင်ရသလဲဆိုတော့ကျွန်တော်တို့အခုချိန်မှာကိုယ်တိုင်ပြည်ထဲမှာဖြစ်ပျက်နေတဲ့အနေအထားတွေဖြတ်သန်းနေရတဲ့အခက်အခဲတွေရှိနေတယ်စိန်ခေါ်မှုတွေအများကြီးရှိနေတယ်အဲ့ဒီထဲမှာဘယ်သူမဆိုအသက်အန္တရာယ်အချိန်မရွေးကြုံတွေ့ရနိုင်တယ်ရှေ့ပြီးခဲ့တဲ့လတွေမှာလည်းကြုံတွေ့ခဲ့ကြတာတွေအများကြီးရှိခဲ့ပြီ ဒါရက်သွားမှမဟုတ်ဘူးမပြီးမချင်းတော့ဆက်ပြီးတော့ရှိနေအောင်မှာเนาะယောဂအကြောင်းအသက်ဆုံးရှုံးသွားတာမျိုးတွေလည်းရှိတာပဲဒါတွေမဲလာဆိုတော့လည်းမဟုတ်ဘူးတိုက်ပွဲဖြစ်တာစစ်ပွဲဖြစ်တာဟလာသူ ဒေတာနဲ့တူပေါ့လေအပြစ်အခက်တိုက်ခိုက်ကြားထဲမှာကြီးစံထိတာပုံစံထိတာတစ်ခုခုလွှဲချော်မှုကြောင့်မထိစိတ်စင်းတဲ့သူတွေထိသွားရတယ်အရက်သားတွေထိသွားတယ်အဲ့လိုမျိုးတွေလည်းအနှင်းနဲ့များရှိတာဟုတ်အဲ့တော့နှောင်ကြိုးကိစ္စကိုကျွန်တော်တို့ပြောတင်တယ်တွေးထားတင်တယ်ဘာကြောင့်လဲဆိုတော့တည်ခြင်းတရားကဘယ်တော့ရောက်မယ်ဆိုတာကျွန်တော်တို့ဘယ်သူမှမသိကြဘူးဆိုတော့ တော့နှောင်ကြိုးနဲ့ပတ်သက်ပြီးကျွန်တော်ဒီနေ့ပြောမယ်အရင်ဆုံးဒီအကြောင်းအရာမှာကျွန်တော်ကတော့ကိုယ်ကတွေးမိတဲ့ရှုထောင့်နဲ့ပြောတာဆိုတော့ကျွန်တော်ပြောတာအားလုံးကိုမှန်တယ်ဟုတ်တယ်ရဲ့လို့လည်းမယူဆစေချင်ဘူးကိုယ်နားထောင်ကြည့်လို့ကိုယ်အယူဆနဲ့ကျွန်တော်ပြောခဲ့တာနဲ့တိုက်ဆိုင်တယ်အသုံးတဲ့မဲ့ဟာလေးရှိတယ်ဆိုရင်တော့လဲယူပေါ့နော်အဲဒီကတော့ကျွန်တော်ကနှောင်ကြိုးကို အတိတ်ရဲ့ပစ္စုပ္ပန်အနာဂတ်ရဆိုပြီးတော့အုပ်စု၃စုအနေနဲ့ကျွန်တော်ရှုမြင်နေပေါ့ဆိုလိုတာကအတိတ်နဲ့တွားပြီးတော့ညှိတွဲနေတဲ့နှောင်ကြိုးရယ်ပစ္စုပ္ပန်မှာညှိတွဲနေတဲ့နှောင်ကြိုးရယ်ဆိုပြီးတော့အုပ်စု၃စုအနေနဲ့ကျွန်တော်မြင်နေပေါ့လေအဲ့တော့အတိတ်မှာ သွားပြီးတော့ညှိတွဲနေတဲ့နှောင်ကြိုးဆိုတာကကြတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ရဲ့လူတူးတယောက်ချင်းစီရဲ့အတိတ်မှာကိုပျော်ရွှင်ငခဲ့တဲ့အမှတ်တရတွေရှိမယ်ဒါမှမဟုတ်ရင်ဝမ်းနည်းပူဆွေးခဲ့ရတဲ့ကြေကွဲခဲ့ရတဲ့မှတ်ညံမျိုးတွေလည်းရှိမှာပေါ့နော်ဥပမာချစ်ခင်ရတဲ့သူတယောက်ယောက်ကိုအတိတ်မှာဆုံးရှုံးသွားရတယ်ဒါပေမဲ့အဲ့ဒီချစ်ခင်ရတဲ့သူနဲ့ နော်မိသားစုဝင်ပဲဖြစ်ဖြစ်တငယ်ချင်းပဲဖြစ်ဖြစ်ညီကိုမောင်နှမပဲဖြစ်ဖြစ်တမိသားစုချစ်သူပဲဖြစ်ဖြစ်အိမ်အောင်ဘက်ပဲဖြစ်ဖြစ်ပေါ့လေအတိတ်မှာရှိခဲ့တဲ့ပျော်ရွှင်မှုတွေကိုပြန်တွေးနေပြီဆိုရင်တော့လူတစ်ယောက်ကဒါသူ့ရဲ့ focus ကပြောင်းမှပဲဒီကိစ္စကိုကျော်လွှားနိုင်မှာပေါ့ focus ကိုဘယ်ကိုသွားပြီးတော့ထားရမလဲဆိုတော့ present and future ပေါ့နော်အခုလက်ရှိလုပ်နေတဲ့ကိစ္စတွေအနာဂတ်နဲ့ပတ်သက်တဲ့စီမံကိန်းတွေပေါ့အဲ့ဒီမှာသွားပြီးတော့ အာယုံဆိုင်မှာပဲဒီအတိတ်ကနှောင်ကြိုးကိုရုံးထွက်နိုင်မှာပေါ့နော်ဆိုတော့အတိတ်ကနှောင်ကြိုးကကြတော့ကိုယ့်ကိုတူးတယောက်ကချီနှောင်ထားတာရလို့မဟုတ်ဘူးကိုယ့်ရဲ့မှတ်ဉာဏ်ထဲမှာရှိနေတဲ့အကြောင်းအရာတွေတွေးတွေကကိုယ့်ကိုချုပ်နှောင်ထားတာပေါ့အဲ့တော့ let go လုပ်ရမယ်ဟာတွေရှိမယ် move on လုပ်ရမယ်ဟာတွေရှိမယ်အဲ့ဒါတွေကိုတော့အတိတ်နဲ့ဆိုင်တဲ့နှောင်ကြိုးဆိုပြီးတော့ကျွန်တော်အမြင်တယ်ပေါ့လေနောက်တစ်ခုကကြတော့ပြစ္ဆုတ်ပံနဲ့ညှိတွဲနေတဲ့နှောင်ကြိုးပေါ့နော် present time နဲ့ဆိုင်တယ်အဲ့ဒီမှာကြတော့ဘလို့နှောင်ကြိုးအမျိုးအစားတွေအဓိကဖြစ်မလဲဆိုရင်အထူးသဖြင့်တော့ကိုယ့်ရဲ့ immediate family members တွေပေါ့နော်ကိုယ့်ရဲ့အဖေတို့အမေတို့ညီကိုမောင်နှမတို့ဇနီးတို့သားတို့သမီးတို့အဲ့လိုမျိုးပေါ့နောက်အရန်ရင်းနေတဲ့တငယ်ချင်းတွေပါတယ်ဆွေမျိုးတွေပါလည်းရှိကောင်းရှိပါဘူးเนาะအဓိကကတော့ immediate family members တွေနဲ့နှောင်ကြိုးမဖြတ်နိုင်တဲ့ကိစ္စပေါ့เนาะဒါကကြတော့တယောက်နဲ့တယောက်ကိုဖေးမှပြီးတော့ကူညီပြီးတော့နှောင်ကြိုးကိုဖြတ်ပါပဲရမယ်အရာမျိုးလို့ကျွန်တော်ကတော့မြင်ပါတယ်ဘာလို့လဲဆိုတော့တယောက်တည်းကနှောင်ကြိုးကိုဇွတ်ဖြတ်တယ်ဆိုရင်နောက်ကြံခဲ့တဲ့သူအပေါ်မှာမတရားဘူးဖြစ်ပြန်တယ်ပေါ့နော်အဲ့လိုပဲနှောင်ကြိုးကိုဖြတ်ခွင့်မပေးဘူးလွတ်လပ်စွာဆုံးဖြတ်လို့ရအောင်လုပ်ခွင့်မပေးဘူးဆိုပြန်ရင်လည်းတွားကျင်တဲ့သူကိုအတင်းဆွဲထားတယ်ဆိုရင်လည်းတွားကျင်တဲ့သူအပေါ်မှာမတရားပြန်ဘူးပေါ့နော်ဆိုတော့ဒီကိစ္စလေးကတော့တော်တော်လေးတိမ်မွေ့ပါတယ်အဲ့ဒါကြောင့်ပြစ္ဆုတ်ပံမှာရှိနေတဲ့နှောင်ကြိုးပြစ္ဆုတ်ပံမှာတွေ့ညိနေတဲ့နှောင်ကြိုးကတော့လူတိုင်းနဲ့လည်းဆိုင်နေတဲ့အနေအထားဖြစ်နေပြီးတော့သူကတော့ရုံးကန်ရဖယ်ရှားရဖြတ်တောက်ရခက်ခဲတဲ့နှောင်ကြိုးမျိုးလို့ကျွန်တော်ကတော့မြင်တယ်ပေါ့နောက်တစ်ခုကကြတော့အနာဂတ်နဲ့သက်ဆိုင်တဲ့နှောင်ကြိုးအနာဂတ်မှာသွားပြီးတော့ညှိတွဲနေတဲ့နှောင်ကြိုးပေါ့နော်အဲ့ဒါကြတော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်ကတော့မြင်တာတော့ပေါ့နော်အနာဂတ်မှာလူတဦးချင်းစီမှာပဲဖြစ်ဖြစ်ကိုယ့်ရဲ့ family life ပဲဖြစ်ဖြစ်ပေါ့နော်လှုပ်ချင်တဲ့ကိစ္စတွေရှိတယ်နော် personal goals ဖြစ်ဖြစ်မယ် family goals ဖြစ်ဖြစ်မယ်ဒါမှမဟုတ်လို့ရှိရင်လုပ်ငန်းပိုင်တဲ့သူဆိုရင်လည်းသူ့ရဲ့ဒီ business နဲ့သက်ဆိုင်တဲ့ goal တစ်ခုခုambition တခုခုပေါ့လေအဲ့လိုမျိုးရှိမယ်ဘာဖြစ်ချင်လဲဘာလုပ်ချင်လဲဘယ်တော့လောက်မှာဘာဖြစ်ရမယ်အဲ့လိုမျိုးတွေးထားတာရှိတာပေါ့နော်အိမ်မက်တွေရှိတာဆိုတော့အဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့ငါဒီကိစ္စတခုလုပ်လိုက်ရင်အနာဂတ်မှာအဲ့ဒါတွေငါမလုပ်နိုင်တော့ဘူးဖြစ်မှာလားအဲ့ဒါတွေကိုငါဆုံးရှုံးရတော့မှာလားဆိုပြီးတော့တွေးပြီးတော့ညှိတွယ်နေတဲ့နှောင်ကြိုးမျိုးပေါ့လေဒါကြောင့်ဒါတွေကြတော့ကျွန်တော်က future နဲ့ဆိုင်တဲ့နှောင်ကြိုးဆိုပြီးတော့မြင်တယ်ပေါ့ဒါကြောင့်ပြန်ခြုံပြီးတော့ကြည့်မယ်ဆိုရင်တော့ past ရယ် present future ရယ်เนาะဒီနှောင်ကြိုးသုံးခုထဲမှာအတိတ်နဲ့ပတ်သက်တဲ့နှောင်ကြိုးကတော့ကျွန်တော်တို့ရဲ့လက်ရှိလုပ်နေတဲ့ action တွေပေါ်မှာတက်ရောက်မှုမရှိသလောက်ပဲပေါ့เนาะအဓိကကျွန်တော်တို့လက်ရှိလုပ်နေတဲ့ action တွေကိုတက်ရောက်မှာကပြစ္ဆုတ်ပံမှာရှိတဲ့နှောင်ကြိုးရယ်အနာဂတ်မှာသွားရှိတဲ့နှောင်ကြိုးရယ်နော်ပြစ္ဆုတ်ပံနဲ့ညှိတဲ့နှောင်ကြိုးရယ်အနာဂတ်မှာညှိနေတဲ့နှောင်ကြိုးရယ်ကိုကျွန်တော်တို့ဘယ်လိုကင်တွယ်ရမလဲဆိုတာသိထားမယ်ဆိုရင်လက်ရှိလုပ်နေရတဲ့ကိစ္စတွေပေါ်မှာကျွန်တော်တို့ပို့ပြီးတော့ကောင်းကောင်းလုပ်နိုင်မယ်လို့ကျွန်တော်မြင်တယ်ပေါ့လေအဲ့တော့ကျွန်တော်တို့ဘာလုပ်လို့ရတယ်လဲပေါ့နော်ဒီပြစ္ဆုတ်ပံမှာရှိတဲ့နှောင်ကြိုးနဲ့အနာဂတ်မှာရှိတဲ့နှောင်ကြိုးကိုဖြတ်တောက်ဖို့ဒါမှမဟုတ်ဖြတ်တောက်ရာမှာအထောက်အကူပြုဖို့အတွက်ကျွန်တော်တို့လုပ်လို့ရနိုင်တာဘာရှိလဲပေါ့နော်အဲ့ဒါကိုကျွန်တော်စဉ်းစားကြည့်တယ်လွန်ခဲ့သောလတွေမှာလည်းကျွန်တော်ကိုယ့်ရဲ့စိတ်ကို experiment လုပ်ဖြစ်ခဲ့တာလေးရှိတယ်ပေါ့လေအဲ့ဒီထဲမှာအသုံးဝင်တဲ့နီးလေးတစ်ခုပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြောပြချင်တယ်အဲ့ဒါကgravestone technique နဲ့တွားပြီးတော့ဆက်ဆက်မှုဖြစ်တယ်ပေါ့လေgravestone technique ဆိုတဲ့ဟာကသူကကြတော့ဘယ်လိုမျိုးလဲဆိုတော့လူတစ်ယောက်ကသူတို့အနောက်တိုင်းမှာဆွဲတော့ဒါလူတစ်ယောက်သေတယ်ဆိုလို့ရှိရင်မြေမြုပ်တယ်တကြိုတယ်အထူးသဖြင့်ကတော့ဒါတင်ကြိုင်းမှာအုပ်ကူလေးနဲ့မြေမြုပ်ထားတဲ့ပုံစံမျိုးเนาะဒါရုပ်ရှင်ဇာတ်ကားတွေမှာအများဆုံးပြတဲ့အမျိုးအစားပေါ့เนาะအဲ့ဒီသူ့ရဲ့ကွယ်လွန်သူရဲ့ဒီ Oguma, Yitare, and my father, la husband, la Belumule, war hero, la Sadapimono. I don't know who Yita. So, the gravestone techniques or a haga. Koda Tidway, Koye Oguma, Gogo, Belu Salomune, Belu Zagazuli, and Gogo, Pop dances in the lanes around, Twitchida, thought exercise. The exercise here, Tone, Tika, Ponsangaro, Palo Dallas Rock. Koga Kulashi Lone Kesariga, Go Tidwalushi, Gogo, Jayetadriga, Pop Yame, description at Kayela, and Alumio Goye. Go Pichene Han, I go to get lonely and Gaia last round, alignment, Gaia on Piambiro. The deep beer exercise and in a low jarabo. Time, Genoa, Adi, shoot down him low penny. The Nanjo Piate Kisane, General Lopjetua, Lopjetesra, the gravestone technics of the house, Genoa, Asa Matthew. Go out, go lonely laga, gravestone technique, thought to this, or now Jamatida, no? Raja. General Sanji de Chemanunga, General Gravestone Technique, said the Superman, 2 year purpose, net, don't like them, hope in it. The child purpose to cook national, don't like the upset adorable. Time I don't like me at the town, Nanjo Kesama, General, a Chanya to cook, Yagina Shide, Eraga Palasuro. General Sanji deva, General de Gelumia, Jang Jang Jang, they song the Shido. John Surada, Piolo Miauli, Tajima the other Pimpema, Damaging at the other Pimpema, Mumipinine, this Omusra, Piolo Miao, Shininine, no, they get it, she though, no? Now go change to Riga, Peluli, Mammy's in the air, so be dog, Twitchida. Ara Twitchida, Chema. Two Sanat who are to know up. Relax, Pinida, say any tama, Twida. The chain point are the best seat later, so that Nitama. Sega relaxed pinning. I came out and I kiss out to it, body. The now joke is out to it. Out to it all. Hoping at the balloon mammy's agent, and the balloon mammy nemesoda at the piano and I say Tema. Chiji Nanane, they do yam lap or not a hell of using or thought experiment of Jiramo. You know, to the Psia Chensen to Alare. The Geruda, Nabo, Yoshin Sasan, Yaipialo. Oh, Ogu by that, or Yoshin Sasan Piam so yen. Now the a teacher, a creator, so that Sagalong lady. Not the Gago, you since Sagalong lady, ne pop Piam so yen. Nachina de Suram, you do not dream it. Palulasura, you know, now an agama, you know, Luchin and goes the sheet of it. Not, you know, Luchin I am Yai she there. John I do not look busy night at Yai she there. Time met. I low pigeon at Kisari, General produce lotion at Yari, create lotion at Yari, Alongo. Piamino Chow line at Pavet, toilet, teacher, net creator, Sure, counting out him at 12 win it out. Sure. Okay, well, as we any teacher, Serenita, creator, Serenita, oh. Naga, a cool leg, I shall be a cool tea wine, and I go, Tidoli pop yellow yare, Tajam, Najina devil, no? So that can large aboriginal yarn, a little bit of dreamy, no? D. Lumio, the Biazili lay in at the chains and a giant as an say lay she in a chamber. The Tijan Diajan would do it like their car, now you kiss out do it like their car. Adi, a tweet check out, you know, count him a sweat or a hobby. Nah, table ready, pin nine. Oh, so raro, oh, Tiama, Majau, Fula, Jaula, so that make him appear at that. Nam te doyen, a te piamlam piamla, surao, a digasana like that, no? So a te piam de jing, a te doyen out, baludi, a te map you java, suram yugo. Twiji like that, I ma, okay, that's why not, penine, yare, piam yume, or say piam ebole, and I don't use no sana like that, kama, and a twala. So any technique, the gravestone technique, the toa check like that, jetwaro, no? Or Kunaga to know pure exercise, the general future machine that go low chain in that yard in that butter there. Now, Joe, general Piachida, you know. The Galumia Bob just opened that butter than now Joe will Piamas swing also with your general Tasanaji Daboli. You know, she Maramatan of Jogas Rube. This opened that butter than now Joe Jaro, Piara Cat, Paluna Suro Dua. Abstract ideas in the Toabiro, chain it up. The piece of man now, you are Jarro. Lu rena chain ya, people ne chain ya, relationship rena chain ya, absent ne. Koya tathmi ne naojo wo pya ra pya pya me. Mi ba ne pya ra pya pya me. Ni ko phang ma ne pya ra pya pya me. Au soro khat de le no. Piro ari pyeso pa ma shi de naojo ba. Na u na pa ka pya bi ma ya. Ko ma le mya so de ani tha ne san sa ji ba no. Kaya yau jab se duga, mya jo duga test on ame kaisa duga lawa ame besuwa du. Ai jalo shen, mai maap se duga sweatha jema be. Yau jab se duga mai maap se duga thage ya maule khanai na be. Du thage ya makade, anga mai maat yau de khali na yongka ame sura be. Alu tuire sura da le, toh naung jo duga be. Obaka amyoni baka jalo le, obde ngai yau jab la masi rau sura shen, ngai bawa ma belu chisa amle. I'm your dreamer. Daria, no, no, but I'm changing it now. You're so a twab, the line she did it. The line ego, a damn shallow shin, eh? Janet the lima, 7 PM. Or Yajapi duga, a dancer young me of Piame, so that come on, eh? Da dua, a little low sura. The paga may not be to bomb dua. Say Chaya will do it. Say Chaya will do it. Now, sir, dance ya, Malure, any time you play out. May not be to bagane. Kubina, so may not be to back up there, Piamiro. Now Joe Piapinam, a piano, Napa Piadoma, Daga, Napasaloma, the guilty feeling, Piapene. Our million Pialuya, no? The Patea Zup Pialai Desolution, the Poma, Matia, Fair Mapiro, Piada Dumale, say them are guilty Pianema. Janida Dumale, the same day, where Alumio, to Napa Piamo, no? The future and the top of your society, you know, me and me, no? Uma future and society, Sra. Buda, Mio, now Joe Piame, okay, Obi, Nam Shilushin, Nam May Man and Akli, 7 years in Piao, Nam Bali, seasoned Haruyan and Lem. Alumio, future and Patala, Senzara, Bala, no party arrangement, Lulu Yam Lepo. Tad, Senzazia, she did, Lanjan Libo, no? Not Kuajaro. Tell John and Maymane Pipsi, Nico Mount Mamma Pipsi, Biban at Tandy Pipsi. But do what I shouldn't think as Ramatinam, no. No, but what Yan Sanchez, Locaya show Twitter. But do we yen think as Ramatim? The law, the Fasalona, Sozoga, future good Joe Bill Senna, the Rumio. Alumio exercise with Lota Ten. Alu Lota Lucien, the Yamago Majahu, not the wood dog say Piamnes Ramio, Pippy Suye. Ari, now na pa na unjo ale pya ya pobiro. Ne pobiro chomwe mu shi da bo. Uma tangai chin nit yaw ayan khin ne ayan chit ja le. Tu ro na unjo phyat me. Hot bi, nga ro nit yaw song ma a chain myu tin nai ne. Ai ro di bak ka tyaw ka pyo me. Ai nga tha tin kwa nga ko blu le mat mi pe ba so bi ro a chit song tangai chin ko pyo. Di bak ka chit song tangai chin ya le, hot bak ka tangai chin. Ai hot bi. I will be met. I met a little hope in it. I'm dying. I got me a gentle dog. I will lay Beluli, Mammy be bass of it all. The pack out getting up, Piambiro, Piopia tap. No other solution. And there's no Maduela Machon Dar and Itama. Let the social army at the social army surround the Itama. Now, Bedulia or Beluli, Mammy being in men so that sickly the cool net body. A little sickly the cool net. Who got now so in Itama. Say charm, let up to the Kansaja to cool. Yarn name, my body. Alumio, a champion absent of Piolo Yarmo, no? So, Alumio, thinking here, a piano and Yago Diao, Beluli, Mammy Bibame, Beluli, Ludio, Pia Bibame Surao, a piano and greet down Tare, thinking here soon. Neostoma, a tiere, they would go, say Pione, Suramio, Kansareca, through Neo Chamale, a piano and Nanjo Pialucci, Pobilo Lue body. Alumio be lather and rube, the Nico Monoma Jama website, Lemia Jama website, Bibanatami Jama website. Alumio, gravestone technically, Tomino, to a quote, a piano lesson, be the exercise good Lomas Soye, Gong E. Net, now Joe Piatekisao, kind 29 mellow, Usaya body. Rodimaga, a tika, Yichida, Rojano, Miamaro, the cuckoo jump, Pimba Ramo with the cuckoo jump. A young would do repu below, supu need that chamber. I don't ask, say the coonet. Now Joe would then chat me to some that sign, yeah. Say it like a count, she did that chamber, no napper. တေချာလေးခေါင်းအေးနဲ့စကားပြောပြီးတော့ဆွေးနွေးပြီးတော့အပြန်အလှန် support ပေးပြီးတော့နှောင်ကြိုးဖြတ်တဲ့ mindset ကိုလေ့ကျင့်ထားတာမျိုးဆိုရင်ပို့ပြီးတော့ဖြစ်နိုင်တယ်ပေါ့လေအဲ့ဒီတစ်ချက်ကတော့ရေးကြည့်တယ်နော်နှစ်ယောက်စလုံးကနှစ်ပတ်စလုံးကခေါင်းအေးနေတဲ့အချိန်မှာတိုင်ပင်ပြီးတော့ပြင်ဆင်ထားတာမျိုးဖြစ်ရမယ်အဲ့တော့နောက်ဆုံးတစ်ခုအနေနဲ့ကြာတော့ကျွန်တော်ဘာကိုဖြည့်ဆွတ်ပြီးတော့ပြောချင်လဲဆိုတော့တစ်ခါလေကြာရင်ကျွန်တော်စဉ်းစားရတယ်ပေါ့လေကမ္ဘာဆွေးငင်အားအကြောင်းကိုစပြီးတော့တွက်ချက်ပေါ်ထုတ်တဲ့သိပ္ပံပညာရှင်ယူပဗေဒပညာရှင်အိုက်ဇက်နျူတန်သာသူသာအဲ့ဒီ gravitation နဲ့ပတ်သက်တဲ့အကြောင်းတွေကိုသူကအသေးစောသွားလို့မပေါ်ထုတ်နိုင်ခဲ့ဘူးဆိုရင်ကမ္ဘာကြီးကပြောင်းလဲမှာလားဆိုပြီးတော့ကျွန်တော်စဉ်းစားကြည့်ဘူးလေသူအိုက်ဇက်နျူတန်အသေးစောသွားခဲ့ရင်ဆိုတာအတွေ့ရတယ်ကျွန်တော်ဘယ်ကဖြစ်လဲဆိုတော့အဲ့အိုက်ဇက်နျူတန်တို့ကျောင်းသားအရွယ်ငယ်တဲ့အချိန်တုန်းကအင်္ဂလန်မှာကပ်ယောဂါဖြစ်တာဗောနော်ပလေယောဂါဖြစ်တော့ဒုက္ခတွေခဏခဏရောက်တယ်အဲ့တော့အဲ့မှာသူကမြို့ပေါ်မှာမနေဘဲနဲ့ကြေးလက်ကိုပြန်ပြီးတော့နေတဲ့အချိန်မှာအဲ့မှာသူ့ရဲ့တစ်ပင်ပေါ်ကနေကြွေကြတဲ့ပန်းသီးကိုကြည့်ပြီးတော့အဲ့ဒီကနေဒီ theory ကိုစပြီးတော့ဖြစ်လာဖို့လမ်းကြောင်းပေါ်လာတယ်ဆိုပြီးတော့အချမ်းမရပြန်တာသိထားတယ်ပေါ့လေအဲ့ဒီကနေဆက်ဆက်ပြီးတော့တကယ်လို့များပေါ့အကြောင်းဖန်လာလို့ Isaac Newton ကအဲ့မျိုးပေါ်မှာပညာသင်နေတော့မှသူအသေးစောသွားခဲ့ရင်ဆိုပြီးတော့စဉ်းစားကြည့်တာပေါ့လေဒါမဲ့တကယ်ကြည့်လိုက်တဲ့ခါကျတော့ဒီကမ္ဘာဆွဲငင်ရနဲ့ပတ်သက်တဲ့ theory တွေကနောက်ကျရင်ထွက်လာမှာပဲတခြားတယောက်မဟုတ်တယောက်ကပေါ်ထုတ်မှာပဲနောက်ဆုံးလား तू အပြည့်အဝမမှန်ဘူးဆိုတာကိုဒါ Einstein ခေတ်ရောက်တဲ့အခါကျတော့လဲထပ်ပြီးတော့ပေါ်ထုတ်တာပဲအဲ့တော့ကဘာကြီးကလူတယောက်မရှိုံနဲ့ဘာမှမဖြစ်သွားဘူးဟိုကဘာကြီးကဆက်ပြီးလဲပတ်မယ်ပေါ့ဗျာတယောက်မဟုတ်တယောက်ကတစ်ခုမဟုတ်တစ်ခုဆက်လှုပ်လိုက်မယ်အဲ့လိုဆက်လှုပ်ရင်နဲ့အချိန်သာနည်းနည်းကြာသွားတာသာရှိမယ်ပြောင်းလဲမှုတွေကတော့သူ့ဟာနဲ့သူဖြစ်လာမှာပေါ့နော် The world will move on ပေါ့အဲ့လိုဖြစ်လိမ့်မယ်ဆိုတော့အဲ့ဒါကိုတွေးလိုက်လို့ရှင်အော်ကိုဟာဘာမှမဟုတ်ပါလားကိုတွေကြုံနေရတဲ့အခက်အခဲတွေကလည်းဒီလိုပဲအချိန်တန်လို့ရှင်ဒီသေဆုံးမှုတွေဝမ်းနည်းပူဆွေးတာတွေဒါတွေကတဖြည်းဖြည်းနဲ့တော့ပါသွားရမယ်ပါသွားမှပဲအသက်ရှင်တဲ့သူကလည်းတည်တည်ချာချာဆက်ပြီးတော့အသက်ရှင်လို့ရမှာဟုတ်အဲ့တော့ဒီသဘာဝရှိနေတော့တတ်နိုင်သမျှနှောင်ကြိုးကိုဘယ်လိုဖြန့်ရင်တော့ရမလဲဆိုတာကိုကျွန်တော်တို့ပြင်ဆင်ထားတဲ့နဲ့ဒါမှအချိန်အခါမရွေးတည်ခြင်းတရားနဲ့ကြုံဖို့ဖြစ်လာတဲ့အခါ collateral damage အနေနဲ့တခုကိုရင်းနှီးပေးဖို့လိုတဲ့အခါယောဂကပ်ဘေးတစ်ခုကိုကြုံတွေ့တဲ့အခါဖြတ်သန်းတဲ့အခါမိသားစုဝင်အချင်းချင်းကိုချစ်ခင်ရတဲ့သူတွေအချင်းချင်းမှာနှောင်ကြိုးဖြတ်တဲ့နေရာမှာတယောက်နဲ့တယောက်အပြန်အလှန်လေး support ပေးနိုင်အောင်ဒီလိုပဲတဆင်ချင်းတော့ကြိုးစားမှာပေါ့ဟိုတဆင်ချင်း thought experiment တွေ exercise တွေလုပ်ထားခြင်းအပြင်ဘဝကိုရှေ့ဆက်တဲ့အခါမှာစိတ်တရားတွေကိုကုစားနိုင်ဖို့လဲထောက်ကူပြုမယ်အရေးကြုံလာရင်လည်းဒီ mindset ကအသုံးဝင်မယ်လို့လဲထင်တယ်ဒါကြောင့် gravestone technique လေးသုံးပြီးတော့ကိုယ်ချစ်ခင်ရသူတွေနဲ့ခေါင်းအေးအေးထားပြီးတော့တိုင်ပင်ကြပါကြိုတင်ပြင်ဆင်ကြပါလို့ကျွန်တော်က suggestion လေးပေးရင်းနဲ့ပဲဒီ episode ကိုဒီကုန်းချုပ်လိုက်ပါတယ်Early contests build momentum for 2024 contenders seeking the White House. C-SPAN offers unfiltered coverage of events leading into early primaries and caucuses. Get access to speeches and results with the free app, C-SPAN Now, or watch live on the C-SPAN networks.